ကျွန်တော်တို့ MPDF ဒီကျင်းဝတ်တွေကိုလေးစားလိုက်လာတယ်စနစ်ကြစုဝတ်တာတန်းတော်တရားဖြစ်တယ်အဲကျွန်တော်တို့မှာအဲခဲယမ်းဖြစ်တင်ဖို့ပဲအဓိကလိုပါပါအဲကျွန်တော်တို့လက်နက်ပိုင်းဆိုင်ရာကိစ္စလက်နက်ငယ်လိုအမျိုးဒီအဲကျွန်တော်ရဲဘော်တိုင်းကိုတက်ဆင်ထားပြီးဖြစ်ပါတယ်အဲတော့အားရှိအောင်ပြပါရင်တော့ကြီးကြီးကျယ်ပြောတာတော့မဟုတ်ပါဘူးဒါပြည်သူကိုဟိုတင်ပြတဲ့သဘောပဲရန်သူကတရောင်းပြစ်ကျွန်တော်လည်းတရောင်းပြစ်နိုင်တဲ့နေရာမှာရှိမင်္ဂလာပါ PPTV ရဲ့တွဲဆုံမေးမြန်းဆွေးနွေးခန်းအစီအစဉ်ကကြိုဆိုပါတယ်ကျွန်တော်ကအစီအစဉ်တင်ဆက်သူစောထွန်းအောင်ဖြစ်ပါတယ်ဒီအစီအစဉ်ကို PPTV ကနေအပတ်စဉ်တင်ဆက်ပေးနေတာဖြစ်ပါတယ်ဒီတစ်ပတ်တွဲဆုံမေးမြန်းဆွေးနွေးဖို့ဖိတ်ခေါ်ထားတဲ့သူကတော့ MTY PDF စစ်စင်ရေးနဲ့စူးဖွဲ့မှုတာဝန်ခံကိုမုံတိုင်းပဲဖြစ်ပါတယ်ကိုမုံတိုင်းမင်္ဂလာပါခင်ဗျ PPTV ကိုအခုလိုအချိန်ပေးပြီးတော့အင်တာဗျူးလာရောက်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျပထမဆုံးကျွန်တော်မေးလိုတာကဒီကျွန်တော်တို့ MDY PDF စတင်ဒီဖွဲ့စည်းပြစ်ခဲ့ပုံနဲ့ဒီလက်ရှိအစုအဖွဲ့ပုံစံဘယ်လိုရှိနေလဲဆရာပြောလို့ရနိုင်တယ်လောက်ကျွန်တော်ကိုပြောပြပေးပါဦးခင်ဗျာဟုတ်ဟုတ်ကဲ့ပါဆရာအလုံးပဲမင်္ဂလာပါဒီ PVTV ကိုနားထောင်နေနားဆင်နေကြတဲ့ပြည်ပြည်သူအလုံးလည်းဒီနေရာနေပြီးတော့မှမင်္ဂလာပါလို့ကျွန်တော်အနေနဲ့နှုတ်ဆက်ကြပါမယ်အဲ့တော့ကျွန်တော်တို့ MDY PDF အနေနဲ့တော့ဒီပေါ်ပေါက်လာတာကတော့ဒီကျွန်တော်မန္တလေးမြို့မှာရှိတဲ့တပိတ်အင်အားစုတွေကနေပြောမှာစတင်ပေါ်ပေါက်လာတယ်လို့အကြံပြန်ပြောရင်ရပါတယ်ကျွန်တော်တို့ဒီ MUPD မှာဦးဆောင်နေကြတဲ့သူတွေအများစုကတော့ဒီကျွန်တော်တို့ဒီမြေဥတော်လိုင်းရဲ့ကာလမှာတပိတ်တိုက်ပွဲတွေမှာတတိကျကျပါဝင်ခဲ့ကြတဲ့လူငယ်အများစုနဲ့ဦးဆောင်ပြီးတော့မှလှုပ်ရှားဆောင်ရွက်နေကြတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့တပိတ်တိုက်ပွဲတွေဆင်နွှဲနေတဲ့ကာလမှာကျွန်တော်တို့ဖေဖော်ဝါရီလကုန်လမှာကျွန်တော်စဉ်းစားပြစ်တာကတော့ငါတို့တွေဒီတပိတ်တိုက်ပွဲတွေနဲ့ဒီတော့ဒီဆရာနာရှင်ဒီစကားစကားပြုတ်ကြမှာမဟုတ်တော့ဘူးငါတို့တွေအဲတော်လန်ရဲ့နောက်တစ်ဆင့်အနေနဲ့နီးနာတစ်ခုအနေနဲ့လက်နက်ကင်တော်လန်ရုပ်တော့နောက်တစ်ဆင့်မြင့်ဖို့လိုအပ်ပြီလို့ကျွန်တော်တို့စဉ်းစားပြစ်ပါတယ်အဲ့လိုစဉ်းစားပြီးနောက်ပိုင်းကျွန်တော်တို့အစည်းအဝေးတွေလုပ်ကြတယ်အဲ့လိုအစည်းအဝေးဆုံးဖြတ်ချက်တွေရအဲ့ကျွန်တော်တို့တွေအဲဒီအဲမြို့ပြပြောက်ကြားလှူရှားမှုတွေစတင်လုပ်ဖို့ပြင်ဆင်မိပါတယ်အဲ့တော့စတင်လှူဆောင်တာကတော့ EAO တွေဘက်ကချိတ်ဆက်ပြီးတော့တင်နန်းနေပို့ဆောင်တာလေအဲပြည်ကနောက်တကအဲပြန်ရောက်လာတဲ့ဒီလူငယ်အများစုနဲ့ကျွန်တော်တို့ဆက်ကဆက်ရဲ့တောက်တိုင်တွေကိုကျွန်တော်တို့ဖြိုဖျက်တာမျိုးတွေကိုအဓိကထားလုပ်ပါတယ်ကျွန်တော်အဲ့ကလေးကတော့ရွှေကန်ကလေးမူကတော့ပြည်သူလူထုထိခိုက်မှုမရှိရဘူး public space တွေမှာမလို့ရဘူးဆက်ကဆက်ကိုတိုက်ရိုက်ထိခိုက်စေနိုင်တဲ့ပြစ်မှတ်တွေကိုအဓိကထားပြီးတော့လုပ်ရမယ်ဆိုပြီးမြို့ပြစစ်စင်ရေးတွေကိုအဲ့တော့ကတော့ MSDF ဆိုတဲ့နာမည်နဲ့ Mandalay Special Task Force ဆိုတဲ့နာမည်နဲ့စတင်လှုပ်ရှားပြစ်ပါတယ်အဲ့လိုနောက်ပိုင်း၅လပိုင်းနောက်ပိုင်းမှာတော့အဲကျွန်တော်တို့ဒီရှမ်းမြောက်ဒေသမှာပဲအဲကျွန်တော်တို့ဒီအထိုင်တရင်တမတွေစုဖွဲ့ဖို့ဆိုတော့စဉ်းစားချက်တွေအေးဖြုတ်ပေါ်ပြီးနောက်ပိုင်းမှာတော့ကျွန်တော်တို့ဒီထိုင်တရင်တမစုဖွဲ့ဖို့အတွက်ရှမ်းမြောက်ဘက်မှာစစ်ပညာသင်ကြားရင်းနဲ့အဲစတင်ပြီးတော့စုဖွဲ့မှုလုပ်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့စဉ်းစားချက်ကတော့မြို့ပြပျောက်ချက်မြို့ပြပျောက်ချက်လှူရှားမှုတွေလည်းရှိရမယ်အဲကျွန်တော်ပြူဝမြောက်တိုက်ပွဲတွေလည်းပေါ်ဆောင်ရမယ်ဒါမှသာလေမန္တလေးတိုင်းလိုဟာမျိုးကအဲကျွန်တော်တို့အဲကောင်းကောင်းထိုးဖောက်နိုင်မယ်ဆရာနာရှင်ကိုကောင်းကောင်းချိန်မုန်းနိုင်မယ်ဆိုတော့အားမျိုးကျွန်တော်တို့စဉ်းစားမိပါတယ်အဓိကကတော့အဲကျွန်တော်တို့ဒီအဲဒီလူငယ်အများစုအနေနဲ့စဉ်းစားမိတာကတော့အဲ90စစ်တိုက်လာတဲ့အဲစစ်တိုက်စားလာတဲ့ Pacific Sector ပေါ့ဒီနောက်တစ်ခုကတော့မလေးတိုင်းလိုဟာမျိုးစီအင်တာမအရေးကြီးတယ်အင်တာမလည်းအခက်ခဲအများကြီးရှိနိုင်တဲ့နေရာကိုကျွန်တော်တို့စီရေးရတုံ့ပြန်မယ်ဆိုကျွန်တော်မှအဲတေချာပြင်ဆင်ဖို့အဲတေချာစနစ်တကျကိုအမိန်နိုင်ငံမှုအားကောင်းပြီးကျင်းဝတ်တွေကိုလေးစားလိုက်လာနိုင်တဲ့ရဲဘော်တွေရှိဖို့လိုအပ်တယ်အထိုင်တရင်တမတွေရှိဖို့လိုအပ်တယ်ဆိုတော့စဉ်းစားချက်ကိုရရှိပြီးနောက်ပိုင်းမှာတော့ကျွန်တော်တို့ဒီမဟာမိတ် TNL ရဲ့ကူညီပံ့ပိုးမှုတွေနဲ့အဲကျွန်တော်တို့စတင်ပြီးတော့ MPN PDF ကိုဖွဲ့စည်းပြစ်တယ်လို့အကြံပြန်ပြောရင်ရပါတယ်ဟုတ်ကဲ့ပါခင်ဗျကျေးဇူးတင်ပါတယ်ဆက်ပြီးတော့ကျွန်တော်ဒီမေးချင်တာကဒီ MTYD PDF အနေနဲ့ဒီလက်ရှိ NUG အစိုးရနဲ့နောက်ဒီ EAO တွေနဲ့ဒီချိတ်ဆက်ဆောင်ရွက်မှုတွေရှိလားအဲဘလို့ရက်တည်နေလဲအဲဒါလည်းသိပြရစီခင်ဗျဟုတ်ဟုတ်ကဲ့ပါဆရာကျွန်တော်တို့အဲဒီမန္တလေး PDF ပေါ့အဲကျွန်တော်တို့ MDY PDF ကတော့အမျိုးသားညီညွတ်ရေးဆိုရကာကွယ်ဝင်ဌာနရဲ့တိုက်ရိုက်ညွှန်ကြားမှုနဲ့တိုက်ရိုက်ကုကဲမှုအောက်မှာအဲတာဝန်ထမ်းဆောင်နေတဲ့ဒေါ်လင်းအင်အားစုတရဖြစ်ပါတယ်အဲကျွန်တော်တို့ဟို EAO တွေနဲ့ချိတ်ဆက်ဆောင်ရွက်မှုကတော့အမျိုးသားညီညွတ်ရေးအစိုးရရဲ့ဒီလက်ညှိုးမှုတွေအောက်မှာသွားနေတဲ့အဖွဲ့အစုအဖွဲ့ဖြစ်တဲ့ဒီအင်အားစုတရဖြစ်တော့အဲကျွန်တော်တည်တလောက်ဖြေရရင်တော့ကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရကတော့တိုင်းသားလည်းကံဖွဲ့စည်းတိုင်းသားအဖွဲ့စည်းအများစုနဲ့ကတော့ကျွန်တော်တို့အဲချိတ်ဆက်မှုတွေအားကောင်းတယ်လို့သိထားရပါတယ်အဲ့လိုပဲ MDY PDF အနေနဲ့ကတော့အဲကျွန်တော်တို့ကိုကူညီပံ့ပိုးနေတဲ့
ဒီမြောက်ပိုင်းမှာမိတ်သုံးဘွဲ့နဲ့ကတော့နိကတ်တဲ့ဆက်ဆံရေးရှိတယ်လို့တော့အကြံပြုပြောရင်ရနိုင်ပါတယ်ခင်ဗျာအဓိကတော့ကျွန်တော်တို့နဲ့အနိကတ်ဆုံးရှိပြီးတော့စီရေးရောဒီလေ့ကျင့်ပြင်ဆင်မှုအပိုင်းဒီမှာရောအဓိကထားပြီးကူညီပံ့ပိုးနေတာကတော့ဒီကျွန်တော်တို့ရဲ့မဟာမိတ် DNL ပဲဖြစ်ပါတယ်တောင်မြူသားလွတ်မြောက်ရေးတမတော်လည်းပဲဖြစ်ဟုတ်ကဲ့ခင်ဗျာဒီ MDY PDF အနေနဲ့ဒီတပြေးညိုစစ်စင်ရေးလှုပ်ရှားမှုတွေကျွန်တော်တို့တွေ့ရပါတယ်အဲ့တော့ဒီထဲမှာဆိုရင်ဒီမန္တလေးမြို့လေကောင်ကဒီစကဆရဲ့ဒီဝင်ကြီးချုပ်လမ်းကြောင်းမျိုးကိုအထိပေါ့နော်ဒီတိုက်ခိုက်လာနိုင်တာမျိုးကိုကျွန်တော်တို့တွေ့ရတဲ့ခါကျတော့ဟောပြည်သူတွေအနေနဲ့လည်းတကယ်လို့ဒါအလွန်အားတက်ရပါတယ်ဒီတော်လှန်ရေးမှာအဲ့တော့ဒီနေရာမှာမေးချင်တာကဒီလိုစစ်စင်ရေးမျိုးကတဆင့်စစ်ကောင်စီကိုဘလို့တတိပေးချင်တာမျိုးတွေရှိလဲပေါ့နောက်တစ်ခုကဒီပြည်သူကိုရောဘလို့သတင်းစကားမျိုးပါချင်လဲပေါ့ဟုတ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့အဲ့တော့အဓိကတော့ကျွန်တော်တို့အဲစတင်စုဖွဲ့စဉ်ကလေးကိုကျွန်တော်တို့ပြပြပြကြားလှုပ်ရှားမှုနဲ့ပဲစတင်ပြီးတော့စုဖွဲ့ပြီးပေါ်ပေါက်လာတဲ့ MDN PDF ဖြစ်တော့ပြပြပြကြားဆက်စင်ရင်းနေအဓိကတော့အဲကျွန်တော်တို့ assassination project တွေပေါ့အဲလောက်ကျန်တက်ဖြတ်တဲ့ဟာတွေကတော့ကျွန်တော်ရှေ့ဆောင်မှာလဲခက်စိတ်စိတ်လေးမြင်တွေ့လာတာကိုရှိပါတယ်အဲ့တော့စကားဆောက်ကတော့အဲတတိပေးချင်တာရှိလာလို့ပြောရင်တော့အဲတတိပေးဖို့ဆိုတာအထက်ပေါ့နင်းတော့အဲသူတို့အဲထွက်ပေါက်တော့ရှာထားကြပေါ့ဒါပါပဲအဓိကတော့ကျွန်တော်တို့ပြည်သူတွေရဲ့ရင်းနှီးခံစားချက်နဲ့ကျွန်တော်တို့ MDI PDF ရဲ့ခံစားချက်တွေလှူရှားချက်တွေနဲ့တော့အတူတူပါပဲအဲ့တော့အဓိကတော့အဲဆရာနာရှင်အပြည့်ပြည့်ချင်းပုံရေးသည်ဒါကျွန်တော်တို့ရဲ့စည်ရည်ရည်မှန်ချက်ဖြစ်တော့အဲ့တော့ကျွန်တော်တို့ဆရာနာရှင်အပြည့်ပြည့်ချင်းပုံရေးတော့အဓိကဦးတည်ပြီးတော့လှူဆောင်နေမှာပါပဲဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ခင်ဗျာနောက်တစ်ခုကပေါ့နော်ဒီ MDY PDF အနေနဲ့ဒီဖော်ဆောင်နေတဲ့အခုဒီပြည်တော်ဝင် project အကြောင်းပေါ့နော်နောက်အဲ့ဒီ project ကလက်ရှိဒီဘယ်အဆင့်အထိအောင်မြင်နေပြီလဲအဲ့အဲ့ဒါလေးလည်းရှင်းပြပေးပါဦးခင်ဗျာဟုတ်ဟုတ်ကဲ့ခင်ဗျာကျွန်တော်တို့အဲပြည်တော်ဝင် project ပေါ့ကျွန်တော်တို့ပြည်တော်ဝင် project ကတော့မန္တလေးကိုဟိုပြန်နိုင်ဖို့အတွက်ကျွန်တော်တို့မြို့ကိုကျွန်တော်တို့ပြန်သိမ်းနိုင်ဖို့အတွက်ကိုကနဦးပြင်ဆင်တဲ့ပထမဦးဆုံး project ဖြစ်ပါတယ်အဲ့တော့အဲကျွန်တော်တို့ပြည်တော်ဝင် project ကတော့အဲဒီစတင်ခဲ့တာကတော့ဒီ25ရက်နေ့ကနေပြီးတော့မေလ25ရက်နေ့ကစတင်ခဲ့တယ်ဒီဂျွန်ရှစ်နေ့မှာပြီးမယ်ပေါ့အဲ့တော့အဲကျွန်တော်ရက်အဖြစ်ပြန်ကြည့်မယ်ဆိုတော့ကျွန်တော်တို့အဲရက်ကတော့ဒီရက်ပိုင်းလေးပဲကျွန်တော်တွေပေါ့အဲ့တော့ရရှိတဲ့အလူငွေကတော့အဲကျွန်တော်တို့သိန်း2000နီးပါးပဲရပါသေးတယ်ကျွန်တော်တို့မျော်မှန်း target ကတော့အဲသိန်း4000ဖြစ်ပါတယ်အဲ့တော့အမှန်တမ်းပြောရင်တော့အဲဒီပြည်တော်ဝင် project ရဲ့မျော်မှန်း target ကိုတော့မပြည့်သေးပါဘူးအဲပြည်တော်ဝင် project ရဲ့အမြမတားကကကိုပြဖို့အတွက်ကိုလည်းအဲပြည်သူလူထုကိုတနိုင်မြတ်ကူညီပံ့ပိုးပေးကြပါဝိုင်းဝန်းပေးကြပါအောင်လို့မြစ်တာရက်ခံကြပါတယ်အဲ့တော့ MDN PD အနေနဲ့အဲဒီပြည်သူလူထုတန်တိုက်ရိုက်ပြီးတော့တိုက်ရိုက်ဒီအကူအညီတောင်းခံတဲ့ကိစ္စမျိုးကိုဒီအဲ MDN PD စတင်စုဖွဲ့စဉ်ကာလကလေးကနေပြီးတော့မှယခုချိန်ထိပေါ့လေဒါပထမဦးဆုံးလုပ်တဲ့ project လည်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီစနစ်တကျစုဖွဲ့မှုဆိုတဲ့ခေါင်းစဉ်အောက်မှာ MDN PD စတင်စုဖွဲ့စဉ်ကာလကလေးကအဲကျွန်တော်တို့တွေဖြစ်တဲ့နီးနဲ့ရတဲ့နီးနဲ့ပဲအဲဒီခက်အတနိုင်သမျှအဲကျွန်တော်တို့ရုန်းကန်လာခဲ့ရတာပါအဲတော့ဒီလိုစနစ်တကျစုဖွဲ့မှုဆိုတဲ့အောက်မှာဒီတကယ်ကိုစနစ်တကျစုဖွဲ့ထားတဲ့တပ်မတော်ဖြစ်အောင်ကျွန်တော်တို့ကြိုးစားပြင်ဆင်တည်ဆောက်ခဲ့တယ်အဲ့လိုပဲတကယ်ကိုအဲဒီစကားဆနဲ့နေလန်းငါလာကုတင်ကိုရင်းရင်ဆိုင်တိုက်ပွဲတွေကိုလည်းပေါ်ဆောင်ခဲ့ပါတယ်အဲ့လိုပေါ်ဆောင်လာခဲ့တဲ့အဲကလာတချောက်လုံးမှာတော့ကျွန်တော်ပြည်သူလူထုတံကိုချပြတာမျိုးတရားဝင်ထုတ်ဖို့ပြောဆိုတာမျိုးတွေအဲတက်နိုင်ကြများရှောင်ကျင်ခဲ့ပါတယ်။ဘာကြောင့်လဲလို့ပြောရင်စီရေးဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်တို့လိုအပ်တဲ့ပြင်ဆင်မှုတွေလုပ်ဆောင်မပြီးခင်မှာကျွန်တော်အနေနဲ့ထုတ်ဖို့ပြောဆိုဖို့အတွက်လည်းအဲကျွန်တော်အနေနဲ့မလုံသင့်သေးဘူးလို့ယူဆတဲ့အတွက်ကြောင့်တက်နိုင်ကြများသူတို့သိသိနဲ့ပဲအဲကျွန်တော်တိုက်ပွဲပေါ်တဲ့ကိစ္စတွေအဲဒီစုဖွဲ့ပြင်ဆင်တဲ့ကိစ္စတွေကိုလုပ်ဆောင်ခဲ့တာဖြစ်ပါတယ်။အဲ့တော့အဲ့လိုအခုချိန်မှာဘာကြောင့်အထုပ်ပေါ်ပြောဆိုပြီးတော့တိုက်ရိုက်အကူအညီတောက်ခံတဲ့ကိစ္စမျိုးတွေလုံဆောင်လာလဲလို့ပြောရင်တော့အဲကျွန်တော်တို့တွေအနေနဲ့တကယ်ကိုစနစ်တကျစုဖွဲ့ထားတဲ့ COC နဲ့ရအသက်ဝင်တဲ့အဲ MUN PDF ဖြစ်နေပြီအဲ့တော့အဲ့လိုဖြစ်ပြီးနောက်ပိုင်းမှာတော့ဟိုစကားဆအနေနဲ့လည်းအဲကျွန်တော်တို့ဒီတပြည်မျိုးစစ်စင်ရေးလိုအောင်မျိုးကိုစကားဆကိုပါကျွန်တော်တို့အနိုင်ရရှိစေတဲ့တိုက်ပွဲမျိုးတွေပေါ်ဆောင်နိုင်ခဲ့ပြီးအဲ့တော့ဒီလိုမျိုးအချိန်မှာတော့ပြည်သူကိုချပြဖို့တင့်ပြီးဆိုတဲ့ယူဆချက်တောင်ကျွန်တော်တို့အဲကျွန်တော် MUN PDF ရဲ့ဖြစ်တည်မှုကိုထုတ်ပေါ်ပြောဆိုတာမျိုးတွေတာခဏဦးလှုပ်ဆောင်ပေးတယ်။အဲဒီနောက်မှာတော့ကျွန်တော်တို့မန္တလေးတိုင်းပေါ့။အဲတော့ကျွန်တော်တို့မန္တလေးတိုင်းကိုဟိုထုတ်ပေါ်ဝင်ရောက်နိုင်ဖို့အတွက်ဆိုရင်ကျွန်တော်တို့2020စစ်တိုက်စားလာတဲ့ဖက်စစ်စစ်တပ်ကဘာပေါ်မှာဆိုရင်ဒုတိယအဆိုးဝါးဆုံးအရက်စစ်ဆုံးအယုံမှာအကောက်ချက်ဆုံးဟိုဒီအနာရှင်ကဥဆောင်နေတဲ့တပ်တစ်ခုဖြစ်တဲ့အတွက်ကျွန်တော်ရင်ဆိုင်နေရတဲ့ဒီရန်သူဟာ
အလျှော့တလူတော့မရတဲ့လူတွေမှတော့ပါတယ်ဒါတော့အဓိကတော့ရစ်စစ်မှုဖက်စစ်ဆက်ဆံလူမဆန်ဆန်တကယ်ကိုဟိုလှုပ်ဆောင်တဲ့တပ်မတော်ဆိုတာကဘာလဲသိတယ်ကျွန်တော်ပြည်သူပြည်သားအားလုံးပြည်ပပြည်သူအားလုံးလည်းသိရှိပြည်သားဖြစ်ပါတယ်အဲ့တော့အဲဒီလိုစစ်တပ်ကိုကျွန်တော်တို့ရင်ဆိုင်ဖို့အတွက်ဆိုရင်ကျွန်တော်မန်လေးတိုင်းလူဟာမျိုးကိုဖို့ပေါဝင်ရောက်နိုင်ဖို့အတွက်ဆိုကျွန်တော်တို့မှာထိုက်တဲ့နဲ့ပြစ်စင်မှုတွေထပ်မံပြီးတော့လုပ်ဖို့လိုအပ်ပါတယ်အဓိကတော့တိုက်ပွဲတစ်ပွဲအဲတိုက်ဖို့အတွက်ဆိုရင်ကျွန်တော်တို့ကသနတ်တီကြီးပဲရှိနေလို့မရဘူးလိုအပ်တဲ့လက်နက်ခဲယံဖြည့်တင်ရပါလိမ့်မယ်အဲ့လိုပဲလက်နက်ခဲယံဖြည့်တင်နိုင်ဖို့ဥပမာမှာနောက်ထပ်အရေးကြီးတာတော့ပြူအောင်မြောက်လက်နက်တွေပါကျွန်တော်တို့အသုံးပြုနိုင်ဖို့လိုအပ်ပါတယ်အဲ့တော့တိုက်ပွဲတစ်ပွဲကိုရှည်ကြစွာဆင်နွှဲဖို့အဆုံးဖြတ်ပေးတဲ့တိုက်ပွဲတွေဆင်နွှဲနိုင်ဖို့အနိုင်ရစေတဲ့တိုက်ပွဲတွေဆင်နွှဲနိုင်ဖို့တို့ဆိုကျွန်တော်တို့ပြူအောင်မြောက်လက်နက်တချို့လည်းထိုက်တင်တဲ့အလဲရောက်ရှိဖို့လိုအပ်ပါတယ်အဲ့လိုရှိနိုင်မှသာလျှင်ကျွန်တော်တို့ဟိုအနိုင်ရတဲ့တိုက်ပွဲတွေတကယ်ကိုချိန်မုံရေးတိုက်ပွဲတွေကောင်းကောင်းပေါ်ဆောင်နိုင်မှာဖြစ်ပါတယ်အဲ့တော့မန်လေးတိုင်းတဲ့ကိုတကယ်အဲစီရေးရဗျူဝါမြောက်တိုက်ပွဲတွေဖော်မယ်ချင်းမိုးရေးတိုက်ပွဲတွေဖော်မယ်နေမင်းစုံမှုမှုရရှိတဲ့တိုက်ပွဲတွေဆင်စင်မပြတ်ဆင်ရွဲ့မယ်ဆိုရင်ကျွန်တော်တို့မှာအရန်ကြည်အရန်လက်နက်တွေဗျူဝါမြောက်လက်နက်တွေရှိဖို့လိုအပ်ပါတယ်အဲ့တော့ကျွန်တော်ကဗျူဝါမြောက်လက်နက်ဆိုတဲ့အခါမှာအကြီးကြီးတွေကျွန်တော်တောင်းဆိုနေတာမဟုတ်ပါဘူးကျွန်တော်မှာရှင်းတင်ရှင်းတိုက်တဲ့အဲကျွန်တော်တို့အဲ RPG 7အဖူးလိုဟာမျိုး60လိုဟာမျိုးအစောဖြစ်နိုင်တော့ကျွန်တော်တို့ point 5 G လိုဟာမျိုးတရားမမအသီးလိုဟာမျိုးတွေတိကျွန်တော်မှဖြစ်တင်ဖို့လိုအပ်ပါတယ်အဲ့လိုပဲနောက်ထပ်အရန်ကြီးနေနဲ့ဆိုလဲအဲကျွန်တော်တို့ကတော့ SM5C2 ပေါ့ပုံမျိုး3ကြီးလိုဟာမျိုးတွေအစားဖြစ်တင်ဖို့လိုအပ်ပါတယ်အဲ့တော့ဒါမျိုးတွေကောင်းကောင်းဖြစ်တင်နိုင်မှသာလျှင်ကျွန်တော်တို့တကယ်ကိုအဲထိုးစစ်ပေါ့ချေမုံရေးစစ်ဇင်ရဲနိုင်မှဖြစ်ပါတယ်အဲ့တော့ပြပပြည်သူကိုတတိပေးအတိပေးခြင်းတဲ့ကိစ္စကတော့ရန်သူကိုလည်းတစ်ခါတည်းအဲတတိပေးခြင်းတဲ့ကိစ္စတော့ MWI PDF ဒီအဲကျွန်တော်တို့အချိုးချောင်းတတ်တော့မဟုတ်ဘူးအဲကျွန်တော်တို့ပြုံးလင်နာကအဲကျွန်တော်တို့အပြုံးလင်းနာနောက်ဆုံးနာဒီသူတို့ရဲ့ဒီခလာရတလေးကိုတရင်မူဒီဒုဗိုလ်မူကြီးအဆင့်တယောက်115ကတရင်မူအဲကျွန်တော်ဗျူဟာမူအဆင့်တီကျွန်တော်တို့ကောင်းကောင်းဝင်ပြီးတွေ့ပြပေးထားတယ်ကျွန်တော်တို့ပြည်ညူစစ်စေးမှာဆိုလဲအရာချိအရာခံအများကြီးဒီပါအဲသူကြာရှုံးတာတိကိတ်တန်ရရတာအများကြီးပါပဲလူရချီလောက်ကိုသူတို့ဘက်ကတိကိတ်တန်ရရတာလေကြာရှုံးတာလေအများကြီးရှိပါတယ်အခုချိန်ဒီပြုံးလင်းစစ်စေးဟိုမှာရှိနေကြတော့မှာပဲအဲ့တော့အဲ့လိုပွဲမျိုးတွေเออကျွန်တော်တို့မကြခင်မှာအာလာဖို့ရှိပါတယ်အဲ့တော့အဲ့ဒီအတွက်လဲကျွန်တော်တို့ကပြည်တော်ဝင် project ကိုဟိုကျွန်တော်တို့ပြင်ဆင်နေတာအဲ့တော့ကျွန်တော်တို့မှာထိုက်တင်တဲ့အင်အားတချို့တော့ရှိတယ်အဲ့တော့ပြည်သူလူထုကိုအသိပေးခြင်းတဲ့ကိစ္စကတော့ကျွန်တော်တို့ MWI PDF ဒီကျင်းဝတ်တွေကိုလေးစားလိုက်လာတယ်စနစ်ကျစုဖွဲ့ထားတဲ့တမ်ပလော်တွေဖြစ်တယ်အဲ့ကျွန်တော်တို့မှာအဲခဲယမ်းဖြစ်တင်ဖို့ပဲအဓိကလိုတာပါအဲ့ကျွန်တော်တို့လက်နက်ပိုင်းဆိုင်ရာကိစ္စလက်နက်ငယ်လိုဟာမျိုးဒီအဲ့ကျွန်တော်ရဲဘော်တိုင်းကိုတက်ဆင်ထားပြီးဖြစ်ပါတယ်အဲ့တော့အားရှိအောင်ပြဖို့ရင်တော့ကြီးကြဲကြဲပြောတာတော့မဟုတ်ပါဘူးဒါပြည်သူကိုဟိုအတင်ပြတဲ့သဘောပါပဲရန်သူကတရောင်းပြင်ကျွန်တော်လည်းတရောင်းပြင်နိုင်တဲ့အနေထားမှာရှိပြီတော့ရန်သူကလက်နက်ကြီး10လုံးပြတဲ့အချိန်မှာကျွန်တော်လည်းတစ်လုံးတော့ပြန်ပြစ်နိုင်တဲ့အနေထားမှာရှိပါတယ်ကျွန်တော်မှလေချောင်းဝေဟင်းပိုင်ဆိုးမှုပဲမရှိသေးတာပါအဲ့လိုပဲလေချောင်းတော်မှာသူတို့တွေကျွန်တော်တို့နဲ့တိုက်ပွဲဆိုရင်အဲသူတို့တွေရဟတ်ရင်လောက်မှမျိုးသူတို့မသုံးရဲပါဘူးအမေရိကန်ပြည်ကမှာတချို့ပြင်ဆင်ထားမှုတွေရှိတယ်ဆိုတာသူတို့သိတဲ့အတွက်သူတို့မတော့နိုင်ပါဘူးအဲ့တော့တပင်းညိုတိုက်ပွဲလိုမျိုးဒီအဲပြင်းဦးလင်းသားမှာကတ်ပြီးတော့ဖြစ်တဲ့တိုက်ပွဲပါအဲ့တော့ပြင်းဦးလင်းသားမှာရင်း20ကြော်ကြာလောက်ဖြစ်နိုင်တဲ့တိုက်ပွဲအနေထားမျိုးဒီဆင်နွှဲနိုင်တဲ့တက်ဆိုတော့ရန်သူနေနဲ့လဲကျွန်တော်တို့ကိုဟိုရှော့တော့မတွေ့တယ်လို့ကျွန်တော်တို့လဲရန်သူကိုရှော့မတွေ့တဲ့ထိုက်တဲ့ပြင်ဆင်မှုတွေလုပ်ထားတယ်အဲ့လိုပြင်ဆင်မှုတွေကိုဒီတစ်ပို့အားကောင်းခြင်းတဲ့အတွက်ကြောင့်မို့ပြီးတော့ဝင် project ကိုလှုပ်ဆောင်ခြင်းဖြစ်တယ်အဲ့တော့ပြီးတော့ဝင် project နဲ့ပတ်သက်ရင်တော့အဲပါဝင်ထက်လူမှုတွေကဒီလိုလိုလဲပြပန်းနေပြီမောနေပြီဆိုတာသိပါတယ်ကိုဗစ်ဒဏ်ကိုလည်းအလူးလဲခံခဲ့ရတယ်ကျွန်တော်ပြပပြည်သူကိုဟိုထပ်မံပြီးတော့ဆက်အနာရှင်ရဲ့ရစ်ဆက်မှုကြောင့်မို့စီးပွားရေးတွေကပိုပြီးထိခိုက်တယ်အိုက်ကြဲအဲ့လိုမျိုးတွေကြားကနေတော့အဲကျွန်တော်တို့ MWI PDF ကညှို့ငယ်တော့မျက်နှာနဲ့ပဲစိတ်ထားနဲ့ပဲဒီလိုထပ်ပြီးတော့အကူအညီတောင်းလာတော့အားတော်နာပါတယ်ဒါပေမဲ့ကျွန်တော်တို့အိမ်ပြန်ကျပါပြီကျွန်တော်မျိုးကိုကျွန်တော်ပြန်ရကျပါအဲ့ဒီအတွက်ကြောင့်မို့ပြည်တော်ဝင် project ကိုလှုပ်ဆောင်ခြင်းဖြစ်ပါတယ်ဟုတ်ကဲ့ဟိုကျွန်တော်တို့လည်းအများကြီးဟိုအတက်ရပါတယ်ဟိုဆရာပြောတာကြီးကြားရတဲ့အတွက်ပေါ့လေကျွန်တော်တို့တော်လိုင်းရေးမှာပြည်သူတွေကိုစားပေါ့နော်ဟိုဆရာတို့ကျေးဇူးလည်းတင်ပါတယ်အားလည်းတက်ရပါတယ်အဲ့တော့ဒီပြည်တော်ဝင် project နဲ့ပတ်သက်ပြီးတော့ဒီဆက်သွယ်လှူဒန်းကျင်တဲ့ဒီအလှရှင်တွေရှိခဲ့ရင်ဘယ်လိုမျိုးချိတ်ဆက်ပြီးတော့ဟိုဆရာတို့ကိုလှူလို့ရလဲခင်ဗျာဟုတ်ဟုတ်ကဲ့အဲကျွန်တော်တို့ပြည်တော်ဝင် project နဲ့ပတ်သက်ပြီးတော့ဆက်သွယ်လှူရမယ်ဆိုကျွန်တော်တို့အဲ brow food page ပေါ့ or ဒီ facebook မှာဆို brow food page ဆိုတာရှိတယ် why on mandalay page မှာလည်းအဲကျွန်တော်တို့ဘလို့ဆက်သွယ်လူရမလဲဆိုတော့ဟာဒီကိုကျွန်တော်တို့နီလန်ပြုစုံနဲ့ဖော်ပြထားတာရှိပါတယ်အဓိကကတော့အဲ NUG Pay နတ်ပေးလို့ခေါ်တဲ့ NUG Pay ကနေပေါ်တဆင်း
လူလန်းလို့လည်းရပါတယ်နောက်တစ်ခုကတော့နိုင်ငံတကာနိုင်ငံတကာမှာရောက်ရှိနေတဲ့ကျွန်တော်တို့မန္တလေးအင်အားစုတွေအဲဒီမြန်မာနိုင်ငံသားတွေပေါ့လေတော့ကျွန်တော်တိုင်းသားညီကိုတွေအားလုံးပေါ့အဲဒီဆက်သွယ်လူတွဲမယ်ဆိုလဲနိုင်ငံတကာဖန်ရေစာတွေကနေတစ်ဆင့်ပေါ့ကျွန်တော်ဆက်သွယ်လူတွဲလို့ရပါတယ်ဒီထဲမှာရှိတဲ့ညီကိုမောင်နှမတွေကျွန်တော်တို့မိဘပြည်သူတွေအနေနဲ့ကတော့အဲကျွန်တော် NUG ဘေးကတစ်ဆင့်တချို့သောနီလန်းအနေနဲ့လူတွဲလို့ရပါတယ်အဲ့ဒါတွေကိုအသေးစိတ်သိရှိခြင်းနဲ့ဆိုရင်တော့ဘရာဖူး page နဲ့ကျွန်တော်တို့ Bio Mandalay page မှာဝင်ရောက်ပြီးတော့တင်လာလို့ရပါတယ်အဲသတင်းတွေရယူလို့ရပါတယ်ဟုတ်ကဲ့ပါနောက်တစ်ခုမေးချင်တာပေါ့เนาะအဲဒီအင်တာဗျူးတစ်ခုမှာအဲဒီကိုမိုတိုင်းဖြေထားတာလေးလည်းတွေ့ပါတယ်ဒီမန္တလေးကတကယ်ကိုခံတက်လို့မျိုးတကယ်ကိုကျွန်တော်တို့ကဟိုပုံစံမျိုးနဲ့အထိကျွန်တော်တို့ဒီစစ်ကောင်စီကိုတွန်းလှန်သွားမယ်အဲဟုတ်ပါတယ်တကယ်မြမသမိုင်းမှာဆိုလို့ရှိရင်ဒါမန္တလေးဟာလည်းတကယ်ကိုအရေးကြီးတဲ့ဒါကျွန်တော်တို့နိုင်ငံရဲ့ဟိုတကယ်ဟိုခံတက်မျိုးကြီးတစ်ခုထဲမှာလည်းပါပါတယ်အဲ့တော့ဟိုမေးချင်တာပေါ့เนาะဒီဆရာကိုမုံတိုင်းတို့အနေနဲ့ဒီမန္တလေးနဲ့ပတ်သက်ပြီးတော့ဘယ်လောက်ထိပြင်ဆင်ထားလဲအဲနောက်တစ်ခုကဒီမန္တလေးကိုဒီခံတပ်ပုံစံအထိကျွန်တော်တို့ဟိုပြင်ဆင်ဟိုပါပေါ့ဟိုကိုစစ်ကောင်စီကိုပြန်လဲပြီးတော့တွန်းလှန်တဲ့နေရာမှာတကယ့်ကိုဟိုနောက်ဆုံးခံတပ်အထိကိုပဲကျွန်တော်လုံးမယ်ဆိုတော့ဒီအမြင်လေးပါဆရာရဲ့အမြင်ဘယ်လိုရှိလဲဒီမန္တလေးကိုဘယ်လောက်ထိအရေးကြီးတယ်မန္တလေးကဘယ်လောက်ထိဒီတွန်းလှန်ရေးမှာဟိုခံတပ်အဖြစ်နဲ့ဘယ်လောက်ထိအရေးပါတယ်ဆိုတော့ဆရာရဲ့အမြင်လေးကိုသိပြရတယ်ဗျာဟုတ်ဟုတ်ကဲ့ပါဆရာအဲ့တော့အဲ့ဒီမှာစကားလေးတစ်ခုကြိုပြီးတော့ခံကြတာအဲကျွန်တော်ဒီစီရေးရောနိုင်ငံရေးရောအပညာရှင်တော့မဟုတ်ပါဘူးကျွန်တော်သိတဲ့အမြင်ကိုပဲအစမြင်အနေငယ်ကျွန်တော်ဟိုပြောချင်ပါတယ်ခင်ဗျအဲ့တော့အဲမန္တလေးတိုင်းဒီစကားဆရဲ့နောက်ဆုံးခံတဲ့ဘာကြောင့်ဖြစ်နိုင်လဲပေါ့အဲ့တော့တမိုင်းစစ်စေးရပဲအဲပြန်ပြီးလေ့လာကြည့်မယ်ဆိုရင်လည်းကျွန်တော်တို့နောက်ဆုံးအဲကျွန်တော်တို့ဒီဘောမင်းအစားဒုတိယကမ္ဘာစစ်အစိုးပေါ့မန္တလေးတိုင်းလိုဟာမျိုးဒီအဒီကအစစ်စစ်အရာအစွန်ခတ်တဲ့သဘောမျိုးနဲ့ပဲကျွန်တော်တို့ဒီကျွန်တော်တို့ဒါအဓိကထားပြီးတော့လုပ်ဆောင်ပြတာပါအဲ့တော့နောက်ဆုံးဆိုရင်ကျွန်တော်တို့ပြောရမယ့်ဟာဒီပါလေဒီတက်ကဘာစီမှာဆိုလဲမိထီလာလိုအမျိုးမိထီလာကိုမဝင်အောင်နိုင်ကမှာဆိုလဲညဉ့်ညံတိုက်ပွဲဆိုတာကဲကိုကြီးမားတဲ့အလားတူဒီအမိုင်းစစ်မတန်းနေမှာရှိပါတယ်ဒါမျိုးပေါ့မိထီလာတိုက်ပွဲလိုအမျိုးလေးဆိုလဲဒီလိုအင်မတန်ခဲခဲခဲနဲ့နောက်ဆုံးတိုက်ပွဲသဘောမျိုးဒီမြန်မာနိုင်ငံကိုသိမ်းဖို့ပြဆိုတာမျိုးထိစူးစားအရင်စဉ်ပြီးတော့ဟောဒီတိုက်ပွဲတွေဖော်ခဲ့ရတယ်ဆိုတာမျိုးအဲ့ကျွန်တော်ဇာတ်တချို့ပါအဲဖတ်မှတ်ပြပါတယ်အဲ့အဲ့လိုပဲဒါလက်ရှိအခင်ချင်းကိုပဲတင်ကြည့်ပါအဲ့တော့လက်ရှိအခင်ချင်းအရာသခိုင်းမကွေးအဲ့ကျွန်တော်တို့တွေပြီးနောက်တစ်ခုကတော့အဲ့ဒီအဲ့ကျွန်တော်တို့ဒီကချင်ပြည်နယ်ပဲထားဦးပြီးနောက်တစ်ခုကဒီရှမ်းမြောက်ဒါမျိုးပေါ့ဒီအားတွေအကုန်လုံးကိုထောက်ဖို့လမ်းကြောင်းကအစပြောလေအဲ့စပြီးလုပ်ပေးနေတာကလပခါပါအဲ့တော့အလဲပိုင်းတိုင်းစစ်တော်နာကျုပ်ပေါ့ရန်သူရဲ့အလဲပိုင်းတိုင်းစစ်တော်နာကျုပ်ပါအဓိကထားပြီးလုပ်နေတယ်ပြောလို့ရတယ်အဓိကပြမသွေးကြောဖြစ်တဲ့ AR မြက်လိုဟာမျိုးပေါ့နောက်ဆုံးအရေးကျွန်တော်ကုန်းလန်းနေမြောက်ကျွန်တော်မှာရေလန်းနေပြမထောက်ဖို့ပို့ဆောင်နေတဲ့ကိစ္စမျိုးတွေရှိတယ်ချင်းအောင်ကမန်သဘောတရားအရာဆိုရင်လည်းအဓိကအနောက်မြောက်ပိုင်းတိုင်းစစ်ဆန္ဒချုပ်ရှိမယ်ဒီရှမ်းမြောက်ပေါ့အရှေ့မြောက်တိုင်းစင်တာနာချုပ်တွေရှိမယ်အဲ့လိုပဲလပခါလိုခေါ်တဲ့ဒီမကွေးပေါ့မကွေးဆိုတဲ့ကလပခါနဲ့မှာပါတာပေါ့အဲ့တော့ဒါမျိုးတွေကိုဒီ central ကနေပြမကွန်မန်းပေးနေတာကမန္တလေးတိုင်းအဲ့လိုပဲအဲကျွန်တော်နေပြီးတော့ဆိုတာအားလုံးအတိဌာနချုပ်သူတို့ရဲ့ဌာနချုပ်ဆိုတော့မြန်မာနိုင်ငံရှိတဲ့နေရာဌာနချုပ်လို့ပဲပြောမှာပေါ့ဗျာသူတို့အခြေပြုနေတာကလည်းနေပြီးတော့အခြေပြုနေအဲတော့ကျွန်တော်တို့အမြဲတမ်းပြည်သူလူထုကကျွန်တော်တို့ရဲဘော်တွေအားလုံးအမှတ်ရမယ်ကိစ္စရန်သူတသိန်းရှိရင်တသိန်းလုံးကိုတတ်ဖို့မလိုပါဘူးသိဖို့လည်းမလိုပါဘူးအဲကျွန်တော်ဒုတိယကမ္ဘာစစ်ပြီးသွားတာလည်းမဟာမိတ်နဲ့ဖက်ဆစ်တွေနဲ့နာဇီတွေနဲ့တိုက်တဲ့ကဗျာနာဇီအရောက်တိုင်းပြည်ပြီးတော့မှဒုတိယကမ္ဘာစစ်ကြီးကပြီးခဲ့တာမဟုတ်ပါအဲတော့အဲ့လိုပဲကျွန်တော်တို့မြန်မာတနိုင်ငံလုံးကိုသိမ့်ပဲရယူဖို့အတွက်ဆိုရင်ကျွန်တော်တို့ကတနိုင်ငံလုံးမှာရှိနေတဲ့စကားစအကုန်လုံးကို
လိုက်လံပြောခြေမုံတွေကိုတုတ်တင်ဖို့ထွေကျွန်တော်တို့မလိုပါဘူးအရေးကြီးတဲ့ပြစ်မှတ်တွေအရေးကြီးတဲ့နေရာတွေကိုသိမ့်ပက်နိုင်ပြီဆိုရင်အဲကျွန်တော်တို့ခြေမုံနိုင်ပြီဆိုရင်အဲစစ်ရဲ့သဘောရတာပြီးရတာလေနော်အဲ့တော့အရေးကြီးတဲ့နေရာတွေသူတို့လစ်လို့ရပြီဆိုမှတော့သူတို့ရှုံးပြီပါအဲ့တော့အတက်မြမပြည်ကိုအဓိက central command လုပ်နေတာဒီမန္တလေးတိုင်းလာပတ်ခါနေကိုအဓိကလုပ်နေတာအဲ့တော့သူတို့ရဲ့ဌာနချုပ်ဘယ်နှရှိနေလဲဆိုကျွန်တော်သိနေရပါလေနန်းတွင်းမှာသူတို့ဌာနချုပ်လုပ်နေတာပါအဲ့တော့သူတို့တိုင်းမှုဆိုလဲကျွန်တော်တို့ကြားရတော့ဆိုအမေရိကန်ပြည်ထက်ကိုခြေမုံဖို့အတွက်အားရလောက်တကားဖိတ်အစည်းအဝေးလောက်တာမျိုးဒီကြားရတယ်ပေါ့အဲ့တော့တကားဖိတ်အစည်းအဝေးလုပ်ပြီးသားသူဆိုရင်နာမည်ကြည့်တာပေါ့ညူပြီးတော့တိုက်တယ်လို့ဟိုအယောင်ပြပါ냐ဖွင့်ပေးထားတယ်လို့ဒါမျိုးနာမည်ကြည့်တယ်ပေါ့အဲ့သူတို့စစ်တိုင်းမှုတွေထဲမှာသူကတော့နာမည်ကြည့်ဆုံးပေါ့ကျွန်တော်လည်းကြိုက်ပါတယ်အဲ့လိုလူမျိုးတွေနဲ့အဲကျွန်တော်တို့ဟိုအများစုလူငယ်အများစုနဲ့အဲအုံနောက်ချင်းပဲရှင်ရှင်နှလုံးကြီးပဲရှင်ရှင်လက်ယုံကြီးပဲရှင်ရှင်ကျွန်တော်တင်တဲ့အလို့ချရမှာကျွန်တော်ပြောစရာကြီးပါအဲသူတို့စကားနဲ့သူတို့ပြောရရင်တော့ဝင်လည်းမသုံးနဲ့လက်နဲ့ကြည့်လည်းမသုံးနဲ့နောက်ဆုံးနှစ်ပန်းလုံးမလားဟိုကြိုက်တာလုပ်လို့ရတယ်အဲ့တော့ဒီလဘခတ်ကိုဒီလောက်ဒီကာကွယ်နေတယ်လဘခတ်မှာဒီလောက်ဒီပြင်ဆင်နေတယ်ဆိုရင်သူတို့ဘာကြောင့်ဒီလောက်ပြင်ဆင်နေတာအဲကျွန်တော်ထင်ပါတယ်ဒါသူတို့ဘာကြောင့်ဒီလောက်ပြင်ဆင်နေရလဲမိကုံတစ်ခုတည်းနဲ့တင်ကိုဒီခုနပြောတဲ့အထက်ဒီမန္တလေးတိုင်းဒီနောက်ဆုံးကတ္တဖြစ်တယ်မဖြစ်ဘူးဆိုတာအဖြစ်အရှင်းပါတယ်ကျွန်တော်တော့ပညာရှင်မဟုတ်ဘူးဒါပေမဲ့သိရတဲ့အချက်လက်တွေကဟိုဒါကျွန်တော်ပြန်ပြီးတော့ဖျက်ပြခြင်းဖြစ်တယ်နောက်ဆုံးအဲဒီကချင်ပြည်နယ်ဘက်အဲကျွန်တော်အခုစိုက်ပွဲတွေဖြစ်တိုက်ပွဲတွေဖြစ်နေနေရာတွေစကိုင်းဘက်ကိုဘယ်ကနေပေါ်ထောက်ပို့သွားမှာလဲ ARB မြေကြောင်းကျွန်တော်ဖြတ်တော့မယ်အဲကျွန်တော်တို့မြကျင်းနာမန္တလေးလမ်းကြောင်းတွေဖြတ်တော့မယ်စကိုင်းဘက်ကိုသွားတဲ့လမ်းကြောင်းတွေဖြတ်တော့မယ်အဲနောက်ဆုံးဒီပြည်တော်ဘက်ကနေပေါ်ထွက်တဲ့မကွေးတိုင်းဘက်ကိုထွက်တဲ့လမ်းကြောင်းတွေကျွန်တော်တို့ဖြတ်တော့မယ်အဲ့လိုပဲဒါမျိုးအချက်လို့တည်းအများကြီးရှိပါတယ်အဲ့တော့အဲကျွန်တော်ထင်တယ်ဒါဒီနောက်ဆုံးဖြစ်တယ်မဖြစ်ဘူးဆိုတာထက်အဲကျွန်တော်ခုနကပြောသလိုပဲအစပွဲရဲ့အဆုံးဖြတ်သည်ရန်သူတယောက်အတေသသိန်းရှိလို့တသိန်းတည်နေကြလည်းမလို့ပါဘူးအဲ့တော့ဒါကြောင့်မို့ကျွန်တော်အနေနဲ့သုံးသက်တယ်လို့အကြံပြင်းပြောရင်ရပါတယ်အဲ့တော့စကားနဲ့ခံကျင်တာတော့ထပ်လောင်းပြောကျင်တာကျွန်တော်ပညာရှင်တော့မဟုတ်ဘူးစစ်တိုက်တဲ့အရန်ရှင်းတဲ့ပုဂ္ဂိုလ်တယောက်လည်းမဟုတ်ပါဘူးကျွန်တော်ညံပြီးတော့ကျွန်တော်နိုင်ငံရေးကရဲ့ဒီစာအုပ်လေးတွေဖတ်တဲ့အမှတ်ဖူးတာလေးတွေနဲ့ကျွန်တော်သုံးသက်ကြည့်တဲ့သုံးသက်ချက်ပဲဖြစ်ပါတယ်အာဟုတ်ကဲ့ကျေးဇူးပါတဆက်သေးပေါ့နော်အခုဒီဆရာဖြေသွားတဲ့အထဲမှာလည်းပါပါတယ်ဒီတကယ်ကိုကျွန်တော်တို့ကဒီတော်လိုက်ရေးမှာအဓိကဒီဟိုလက်နဲ့ဆိုတာထက်ပေါ့လေကျွန်တော်တို့ကလည်းထိုက်တဲ့ဒီလက်နဲ့တွေတော့ရထားပြီပေါ့လေသို့တော်လည်းအဲဒီအဓိကကျွန်တော်တို့ဝေဟင်နဲ့ပတ်သက်လို့အဲကျွန်တော်တို့မပြည့်စုံသေးဘူးအဲ့တော့ဒီမှာမေးချင်တာကဒီနှစ်ပေါင်း80လောက်ဒီတိုက်ပြီးဘန်နာခိုးဖွက်ပြီးတော့ဟိုလက်နဲ့အင်အားကိုစုထားတဲ့ဒီစစ်ကောင်စီကဒီလက်နဲ့ပါတယ်ဆိုတာတော့မထူးဆန်းပါဘူးအထူးသဖြင့်ဒီလေချောင်းလိုမျိုးပေါ့လေအဲ့တော့ကျွန်တော်တို့ကဒီတော်လိုင်းရေးတစ်ခုမှာတကယ့်တိုက်ပွဲရဲ့ဒီတော်လိုင်းရေးတိုက်ပွဲတွေအနိုင်ရှုံးအဆုံးဖြတ်ကတကယ်ပဲဒီလက်နက်အင်အားလားဒါမှမဟုတ်တခြားဘာတွေရှိလဲပေါ့နော်အဲဆရာကိုမုံတိုင်းရဲ့အမြင်ကိုလည်းဒါလေးလည်းသိချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာအဲ့တော့ကျွန်တော်တို့ကတော့ရှင်းပါတယ်အဓိကတော့ပြည်သူကနံပါတ်1ပါပဲအဲ့တော့ကျွန်တော်တို့ဟိုကျွန်တော်တို့ဒီဘာလဲအလင်္ကာလေးလည်းရှိပါတယ်ပြည်သူနှလုံးမသိမ့်ကြုံနေဒါသာလဲကြည်တယ်ခွေကြီးဆိုသလိုကျွန်တော်တို့ပြည်သူနှလုံးကိုသိမ့်ပိုက်ထားတာပြည်သူဒီຫນွေဥဒေါ်လာရေကိုပြည်သူလူထုရဲ့ထောက်ခံမှုအပြည့်ရစေတာအပြည့်ရနေတာကဒါဒေါ်လာရေရဲ့အဆုံးဖြစ်ပါတယ်အဲ့တော့သူ့ဘက်မှာကသူနဲ့အဲသူ့ရဲ့အယိုးရင်ကြိုက်တဲ့အပေါင်းပါအုပ်စုတအုပ်စုပဲဒါသူလိုပဲရှိတာပါအဲ့တော့အဲဒါမှမဟုတ်ပြီးတော့ဘယ်အုပ်ချုပ်နိုင်ရတဲ့အနေအထားပါတကယ်ပြည်သူနှလုံးကိုပြည်သူမေတ္တာရပြီးတော့အုပ်ချုပ်နေတဲ့အဲအနေအထားမျိုးမှာရှိနေတာမဟုတ်ပါဘူးအဲ့တော့ပြန်ချုပ်ပြောရရင်တော့အဲကျွန်တော်ဒီဒေါ်လာရေးဘာကြောင့်နိုင်မလဲလို့ဒါအခိုင်အမာအနေနဲ့တခုတည်းပဲပြောပါစေတော့ဒါပြည်သူတွေကကျွန်တော်တို့နဲ့အတူတူရှိနေတာဆိုတာကျွန်တော်နိုင်ကနိုင်မယ်ဆိုရယ်ယုံကြည်ချက်ဒါအခိုင်အမာပြောလို့ရတယ်ဟာနောက်တစ်ခုကတော့လက်တွေ့ကြကြအစီအရေးရပြောပါဆိုရင်တော့မှန်ပါတယ်အဲရန်သူရဲ့စစ်တပ်ဖက်စစ်စစ်တပ်ကတိုင်းပြည်ရဲ့ဘန်ဒါတွေခိုးဝှက်ပြီးတော့အဲကျွန်တော်တို့ယူငင်းပြီးတော့မှတကယ်ဟိုဖြည့်တင်းထားတဲ့အဲလက်နက်ခဲယမ်းတွေအဲဒီနောက်ဆုံးအလေးရင်ညာစာပိုက်ဆိုင်ထားတယ်ပေါ့ဒီအောင်မြောက်လက်တွေအများကြီးသူတို့မှာရှိတယ်ကျွန်တော်တင်ပါတယ်ကျွန်တော်တို့ပြုံးဝင်နားလေးမှာပြစ်ခဲ့တဲ့တပြေညိုတိုက်ပွဲပေါ့အဲကျွန်တော်တို့အဲဒီနောင်ချိုဟိုနားပေါ့မြို့ပြောင်းတက်တဲ့ကျွန်တော်တို့ဝင်ပြီးတော့ချခဲ့တာရှိတယ်ကျွန်တော်တို့ MDI ပီရီယန်နဲ့အဲသူတို့အင်အား1500လောက်2000လောက်သုံးပြီးတော့ဖြစ်တဲ့တိုက်ပွဲမှာအဲကျွန်တော်ဘက်ကလေချောင်းတိုက်ခိုက်မှုကြောင့်မို့အဲချက်ရှုံးတယ်ဆိုတာတရားပါမပါပါတော့ဒဏ်ရာရတဲ့သူတော့တယောက်နဲ့ယောက်ရှိတယ်ဒါတော့မှနည်းနည်းလေးပါအဲ့တော့ဆိုလိုချင်တာအရင်ရုံမှာပြီးတော့မှဟိုကလစတာဘုံလိုအမျိုးတွေဇော့ဟိုတကဘာလုံးကကတ်တက်ထားတဲ့ဘုံလိုအမျိုးတွေကဒီအရင်ရုံမှာပြီးတော့
သုံးခဲ့ရင်ကျွန်တော်လည်းမပြောတတ်ဘူးဗျာဒါပေမဲ့လက်ရှိအနေထားရောလေကြောင့်တိုက်ခတ်မှုကရေလျားပြတ်မှတ်တယ်ဘာမှတိတိယောက်သူစစ်မစင်နိုင်ဘူးအဲ့တော့သူတို့အလုံးစုံလုပ်လို့ရရင်ဌာနချုပ်လို့ရတယ်အဲ့တော့ဌာနချုပ်လို့ရမျိုးကိုကိုကခြေစလုံးအိမ်တိုင်းဆိုတော့သူပဲသွားပြင်မှာကိုလည်းခြေစလုံးအိမ်တိုင်းကြီးနေရတယ်အဲ့တော့ပြန်ချုပ်ရရင်တော့အဲကျွန်တော်တို့တလဲရဲဘော်ရင်အားစုတွေရောအဲကျွန်တော်တို့ရဲဘော်တွေရောအဲပြည်ပပြည်သူရောပြောချင်တာလေကြောင့်တိုက်ခတ်မှုနဲ့ပတ်သက်ရင်တော့အဲကျွန်တော်တို့အဲတိောက်တဲ့စစ်စင်ရေးတွေလည်းမဖြစ်တဲ့ပြည်ကျွန်တော်တို့ဟိုဒီစစ်ပွဲရဲ့အဆုံးဖြတ်ပေးနိုင်လောက်တဲ့ထိသူတို့မှာအင်အားလည်းမရှိဘူးတိောက်တဲ့စစ်စင်ရေးတွေသူတို့မလုံနိုင်ပါဘူးအဲ့ပြဘာမှပူစရာလည်းမလုံပါဘူးဟုတ်ပြီအဲလက်နက်အင်အားပေါ့လက်နက်အင်အားလည်းပြောမယ်ဆိုရင်တော့လက်နက်ကြီးပေါ့လက်နက်ကြီးဆိုတဲ့သဘောတရားကအဲရှေ့တန်းကိုထမ်းပြီးတော့သွားလို့ရတယ်အမျိုးမှမဟုတ်ဘူးလက်နက်ကြီးတိောက်ဆိုလုံချုပ်ရင်းပေးရတာနဲ့ဘာနဲ့ညာနဲ့ဆိုတော့အကြောင်းမှလည်းတချို့လက်နက်ကြီးအနှဲငယ်ရှိပါတယ်အဲ့တော့လက်နက်ကြီးတုံးမလားတနက်ပဲကင်ယူတိုက်မလားဆိုကျွန်တော်ရဲဘော်တွေဆိုရင်ဟိုတနက်နေ့ပဲရှေးဟိုတူတင်ကိုတွေမဲ့တိုက်ကျင်တဲ့သူများပါလက်နေကြီးကဘာကြီးရတော်များတဲ့ကိစ္စပါအဲ့တော့ဆိုလို့ကျွန်တော်လက်နေကြီးရှိတိုင်းလဲတိကျတဲ့ပြတ်မှတ်ကိုကြနိုင်တာမှမဟုတ်ဘဲနဲ့အဲ့တော့အဲလက်နေကြီးဘိုင်းပိုင်ဆိုင်လို့ဟိုကျွန်တော်တို့အာမကောင်းလားမင်းတို့လဲအကောင်းပါတိုက်ပွဲရဲ့တစ်စကြိုးအချိုးခွေတွေထီလဲအဲတချို့တိုက်ပွဲတွေမှာတော့ဖန်ဒီကောင်းဖန်ဒီလို့ရပါလိမ့်မယ်ဒါလဲရပါတယ်ပေါ့နော်ဒါမှမဟုတ်လေဒါကအဲတိုက်ပွဲတွေအဆုံးဖြတ်စစ်အောင်နိုင်ခြင်းရဲ့အကြောင်းရင်းနဲ့မှာအဲကျွန်တော်တို့ဖန်ဖြတ်ပါစင်ဖြစ်နေတဲ့အကြောင်းလာမဟုတ်ပါနံပါတ်1ကတော့အဲကျွန်တော်ထင်တာပြောရရင်တော့စစ်အောင်နိုင်ရခြင်းအကြောင်းရင်းတွေအများရှိပါတယ်အဲဒီမှာအရေးကြီးဆုံးကလူပါနံပါတ်2ကလင့်တယ်ဘာကြောင့်လူလို့ပြောလို့ရလဲလို့ပြောစိတ်တက်နဲ့လင်းမြန်ဖြတ်လတ်မှုမရှိဘဲနဲ့အဲကျွန်တော်ဘာမှလက်နေကြီးဘလော့ပဲကောင်းကောင်းလူတွေကအသုံးမပြုနိုင်ဘူးအသုံးမချနိုင်ဘူးဆိုရင်ကျွန်တော်တို့အဲဒီဟာဒီဘာမှ effect တင်မဖြစ်ပါနံပါတ်1ကလူပါအဲ့တော့ကျွန်တော် PDF ပေါ့အမ်ဒီ PDF မှာမဟုတ်ပါဘူးကျွန်တော် PDF ရဲ့ပေါ့အားလုံးတနိုင်ငံလုံးမှာရှိနေရဲ့ပေါ့တွေအားလုံးကိုကြည့်ငွေရွယ်နုပြိုတဲ့အရွယ်မှာအာရှိနေကြတဲ့လူအများစုကတိုက်ပွဲဝင်နေကြတယ်အဲ့တော့အဲတိုက်ပွဲတစ်ပွဲရဲ့အဆုံးဖြတ်တွေကိုပြန်ကြည့်ကြည့်ပါတမိုင်းစာအုပ်တွေကိုပြန်လည်ကြည့်စစ်ပွဲတမိုင်းစာအုပ်တွေကိုပြန်လည်ကြည့်အဲ့တော့နံပါတ်1ကအဆုံးဖြတ်ပြီးတဲ့တိုက်ပွဲအများစုကလျင်မြန်ဖြတ်လတ်မှုပေါ်မှာအခြေခံပြီးတိုက်ကြတဲ့တိုက်ပွဲအများစုအဲ့တော့လျင်မြန်ဖြတ်လတ်မှုလို့ပြောလို့ရှိရင်ဘယ်ပေါ်မှာအခြေခံလဲလို့ပြောရင်လေကျင့်ရေးပြေဝမှုနဲ့ပုံမှန်အခြေခံပဲလေကျင့်ရေးပြေဝမှုဆိုတာကအသက်ကြီးတဲ့လူတွေနဲ့ကျွန်တော်လေကျင့်ရေးပြေဝအောင်လုပ်နေလို့မရအောင်အဲ့တော့ငယ်ရွယ်နှုပြမှုပုံမှန်အခြေခံပါအဲ့တော့ကျွန်တော် PDF ရဲပေါ်အများဆိုငယ်ရွယ်နှုပြမှုကိုပိုင်ဆိုင်ထားတဲ့သူများပြီကြည့်မယ်ဆိုရင်ကျွန်တော်ထင်တယ်16နှစ်ကနေပေါ့35နှစ်အတွင်းမှာရှိတဲ့လူအများစုရှိပါကျွန်တော်ရဲပေါ်တွေကျွန်တော်စစ်တီတော်တွေအဲ့တော့စကားစားနဲ့ဟိုကျွန်တော်ရန်သူဖက်စစ်စစ်တပ်နဲ့ရှင်းမယ်ဆိုရင်ပေါ့ကျွန်တော်တို့တို့တော့တိုက်ပွဲအတွက်ကြုံများများပါလိမ့်မယ်အများလည်းများပါတယ်သူတို့ short တို့လို့မရတဲ့တထဲမှာလည်းပါပါတယ်ဒါကျွန်တော်ကိုယ်တိုင်လည်းအသိမှတ်ပြအဲ့တော့ဒါပေမဲ့လက်တွေ့ပြန်ရှင်ကြည့်ရင်သူတို့ကအတွေ့အကြုံလည်းများတယ်အဲဒီ viewer များလင့်တွေလည်းပိုင်ဆိုင်တာဒါပေမဲ့အသုံးချမဲ့လူတွေကိုပြန်ကြည့်ဘုနာကျုကံများပါတယ်ဘုနာကျုကံများပါတယ်ဟောအနည်းဆုံးကျွန်တော်နဲ့တွေ့ရဆိုဘိုးတော်ကြီးတွေတို့အဲကျွန်တော်တို့ဟိုကျွန်တော်တို့အသေးရရှိတဲ့အလောင်းတွေတို့အားပြန်ကြည့်လိမ့်မယ်နောက်ဆုံးဟိုသူတို့ရဲ့တရင်မှုဆိုတဲ့လူကကျွန်တော်တရင်မှုရှေ့တန်းမှာဆက်တိုင်တယ်ဟိုနောက်တန်းမှာဘိုက်ကရွှဲရွှဲနဲ့ကားနဲ့အမှန်ကန်အခမ်းအနားလုပ်နေအဲ့အဲ့ဒါနဲ့တင်းကိုကျွန်တော်တို့ကခေါင်းဆောင်မှုပဲပြန်ကြည့်ဦးလေနောက်ကနေ comment ပေးနေတယ်တရင်မှုကိုယ်တိုင်စစ်ပစ်ဆိုင်ရာခေါင်းဆောင်မှုရာဆိုဦးဆောင်သူကိုယ်တိုင်တိုက်ပွဲမှာဝင်ပြီးတော့ပေါ့သူတို့ကတော့အရာရှိအရာကံဗညာလောက်နဲ့တင်းပြီးနေတယ်ကျွန်တော်တို့ကကိုယ်တရင်မှုကိုယ်တိုင်ရှေ့ထဲမှာတိုက်ရင်ဘာလို့ artist ရာပေါ့အဲ့တော့ငွေရွေးနှုပြုံမှုရာပြန်ကြည့်မယ်ဆိုရင်တော့ကျွန်တော်တို့ဘက်ကပဲဖိုင်ဆိုင်တယ်အဲ့လိုပဲအရေးကြီးဆုံးနောက်တစ်ချက်တည်းမှာပြည်သူ့ရဲ့ထောက်ခံမှုကကျွန်တော်တို့အပြည့်ဝရရှိတယ် viewer မျိုးလက်နဲ့ပိုင်ဆိုင်ထားယူနေအရေးအတွက်ရတာလွန်းနေုံနဲ့တော့ဒီဒေါ်လာရေးရဒီစပွဲတွေရဲ့ online ချင်းအဆုံးဖြတ်ကိုတော့မပေးနိုင်ပါဘူး။ကြိုက်တဲ့ပညာရှင်တွေပြောလို့ရတယ်။ကြိုက်တဲ့အတွေ့အကြုံရှိတဲ့စီးဥဆောင်သူတွေနဲ့ပြောလို့ရတယ်။အဲ့လိုမျိုးသားအရေးတွေအားဖြင့်တာလုံးအင်အားရှိလို့နိုင်ကြီးဆိုရင်မြန်မာပြည်မှာအီအာအိုတွေကျွန်တော်တိုင်းသားညီကိုဘယ်ရှိတော့မှာလဲ။ဒါထင်ရှားတဲ့ပြယုံပါ။အဲ့တော့ပြန်ပြီးချုပ်ပြောရရင်တော့လေချောင်းအင်အားလက်နဲ့အင်အားအရေးတွေအင်အားအတွေ့အကြုံအင်အားကျွန်တော်တို့ထက်တာကောင်းတာလိမ့်မယ်။ဒါပေမဲ့စပွဲကိုနိုင်ဖို့အတွက်ကတော့ဘယ်လိုမှမဖြစ်နိုင်ဘူး။ဒါအခိုင်အမာကျွန်တော်ပြောချင်တယ်။ဟုတ်ကဲ့ပါ။အာကျွန်တော်နောက်ဆုံးမေးခွန်းတစ်ခုပါ။အခုဒီဆရာနဲ့ဒီအင်တာဗျူးမှာဆရာဖြေသွားတဲ့အချက်တွေကကျွန်တော်တို့ပြည်သူတွေအတွက်အားတကယ်ကိုရှိရပါတယ်။เนาะအလွန်လဲအားတက်ရပါတယ်။အဲ့တော့ဟိုရှေ့မှာလဲဆရာတို့ဒီပြည်တော်ဝင်ဖို့စ조사နေတာတွေရှိတဲ့ခါကျတော့မေးချင်တာကပြည်တော်ဝင်ဖို့ဟိုဘယ်လောက်ထိအဆင်သင့်ဖြစ်နေပြီလဲဗျာ။ဆရာပြောပြနိုင်သလောက်တော့ပြောပြပေးပါဦးဗျာ။ဟုတ်။ဟုတ်ကဲ့ဟုတ်ကဲ့။အဲ့တော့ဒီတော့ဝင်ထွက်ဘလောက်ဒီအစင်းနဲ့ပြနေလဲလို့ပြောရင်ကျွန်တော်ဘက်ကတော့အစင်းနဲ့ငါဖြစ်နေပါပြီလူတွေရဲ့လေ့ကျင့်ပြောမှုတွေကတော့အစင်းနဲ့ဖြစ်နေပါတယ်ဒါပေမဲ့ကျွန်တော်တို့လို့ပြောရရင်တော့ဗောဗျာဆိုင်ကယ်တစ်စီးနဲ့ပဲဥမာတင်ပြောရရင်တော့
အင်ဂျင်တွေလည်းကောင်းတယ်ဓာတ်ဆီလည်းရှိတယ်ဒီဇယ်အကုန်ရှိတယ်ပဲထားဖို့ဂျန်နဲ့ရန်တရားကြီးအကုန်လုံးလေပတ်နိုင်တဲ့စင်သားအကုန်ရှိနေဆိုတော့မှအင်ဂျင်ဝိုင်းမရှိဘဲနဲ့ချောစီမပါဘဲနဲ့ကျွန်တော်တို့ကစစ်ကနှိုးမှမရဘဲနဲ့ကျွန်တော်စစ်တိုက်ချင်တာတနက်တွေကင်ပြီးတော့မြို့ထဲဝင်လာလို့ပါမရဘဲနဲ့ကျွန်တော်ပြန်ကြိတ်ခံပါဖို့အဲ့တော့အဓိကခဲရန်လိုအပ်ပါတယ်သူတစ်ချက်ပြင်ရင်ကျွန်တော်တို့ကအနည်းဆုံးပေါ့သူတစ်ချက်ပြလို့ကိုတစ်ချက်မပြနိုင်ဘူးဆိုတော့မှသူက10ချက်လောက်ပြနေကျွန်တော်တို့ကအနည်းဆုံး3ချက်လောက်တော့ပြန်ပြစ်ရမှရအောင်ဒါမှပြောင်းမလို့ပြန်ပြစ်နိုင်မှာကျွန်တော်တို့ကလည်းအဲဒီတိုက်ပွဲတွေကနိုင်မှာဟုတ်အဲ့တော့ခရမ်းအမြန်ပြည်တင်းဖို့လိုတယ်အဲ့တော့ခရမ်းအမြန်ပြည်တင်းဖို့အတွက်ဆိုရင်အရေးကြီးတာငွေပေါ့အဲ့တော့အဲခရမ်းဝယ်ယူကိစ္စတွေကငွေမရှိဘဲဘာမှလုပ်လို့မရအောင်ဈေးကလည်းအဲကျွန်တော်မြင်တယ်ဘလို့ပြောမှမတော်ဘူးဈေးကလည်းခေါင်ဆိုင်နေတာပေါ့အဲ့တော့ပွဲသားတွေကလှုပ်ရှားကင်ဆာကောင်းတာပေါ့ဗျာအဲ့တော့အတိုင်းပြည်မှာစီးပွားရှာလို့အကောင်းဆုံးအခြေအနေနှစ်ချိန်ပဲရှိရအောင်တစ်ချိန်ကစစ်ဖြစ်နေတဲ့အချိန်ပေါ့ဘူကပြည်တွင်းစစ်ဖြစ်နေတဲ့အချိန်ဆိုတော့ဒီကြိမ်လက်နဲ့ပွဲစားရရဲ့ဝင်တွေ့နေတာဝင်တွေ့နေတော့အဲတနတ်တလက်ကအခုဆိုရင်ဘီရကွက်ဖိုးလောက်ကြီးနေတာဆိုတော့ဈေးလည်းအင်မတန်ကြီးတယ်ခေရဖို့ဆိုလည်းအင်မတန်မှဈေးကြီးပါတယ်အဲ့တော့ပြီးတော့ဝင် project မှာထည့်ထားတဲ့မြန်မာတက္ကသိန်း4000ဆိုတာတကယ်တမ်းတော့အဲအများကြီးတော့ဝယ်လို့တော့မရဘူး affected တော့ဖြစ်တော့ဖြစ်ပါတယ်အဲ့တော့အခုကသိန်း4000ကိုတက္ကကတော့မပြေသေးဘူးအဲကျွန်တော်ပြည်ပပြည်သူတွေလည်းပြပန်းနေပြီမောနေပြီအဲကျွန်တော်တို့ထက်လည်းပုံပြီးဆုံးလို့မှုတွေပြဆက်မှုတွေများနေပြီအဲကျွန်တော်ဒီပါလေဒါပေမဲ့လည်းအဲကျွန်တော်တို့အမြန်ဆုံးပြည်တော်ဝင်နိုင်ဖို့အတွက်ကျွန်တော်တို့မျိုးကိုကျွန်တော်ပြန်သွန်းနိုင်ဖို့အတွက်ခေါဝင်စိတ်ကန်းကိုပြန်ပေးသိမ့်နိုင်ဖို့နန်းတွင်းကိုပြန်သိမ့်နိုင်ဖို့မန္တလေးတိုင်းကိုပြန်အပိုင်ဆိုင်နိုင်ဖို့ဂျုံပေးမှာကောင်းမလေးရင်လည်းအတူအဲကျွန်တော်ရဲဘော်တွေဆိုအမြဲတမ်းအိမ်မက်တာမန္တလေးဂျုံပေးလေးမှာဘီယာလေးတောက်ပြီးတော့ဆိုင်ကလေးနဲ့စီးကျင်နေတယ်နော်ဂျုံပေးမှာဘီယာတောက်ချင်တာမဟုတ်ဘူးနော်ဆိုင်မှာဘီယာတောက်မယ်နည်းနည်းလေးလင်းချင်းခံရင်လည်းကောင်းလေးနဲ့ကားဖြစ်ပြီးတော့ဆိုင်ကစီးကျင်တယ်အမျိုးကင်းကျင်းနေပိုင်ဆိုင်နိုင်ဖို့အတွက်ဆိုရင်ကျွန်တော်ပြည်တံပြည်တော်အမြန်ဝင်မရမယ်ကျွန်တော်မျိုးကျွန်တော်ပြန်သိမ့်နိုင်မှာဖြစ်မယ်အဲ့လိုပြန်သိမ့်နိုင်ဖို့အတွက်ကကျွန်တော်တို့ပုံမှန်အဓိကမြင်နေတာမဟုတ်ဘူးကျွန်တော်တို့ရဲ့ပြည်သူပုံမှန်ပဲမြင်မှုတည်ပါတယ်ကျွန်တော်ပြည်သူကအမြန်ဆုံးကြိုးချင်ရင်အမြန်ဆုံးပြည်တော်ဝင် project မှာထည့်ဝင်ပြုလုပ်ရတယ်ကျွန်တော်ပြည်သူပုံမှန်မြင်နေပါတယ်ခင်ဗျာဟုတ်ကဲ့ပါကိုမွန်တိုင်းဖြည့်ဆွတ်ပြီးတော့ပြောချင်တာရှိရင်ထပ်ပြီးတော့ပြောပေးပါဦးဗျာဟုတ်ကဲ့ပါဟုတ်ကဲ့ပါပြည့်ဆွတ်ပြောချင်တာတစ်ခုတည်းပါပဲအဲကျွန်တော်တို့စမီလီယန်နေဆေးရနေထာယုံတွေကမိမိတို့ရဲ့အင်ကားဝကိုမကြခင်မှာရောက်ရှိလာဖို့ရှိပါတယ်။အဲ့အတွက်ကြောင့်မို့စေပိုင်းဆိုင်ရာရောရုပ်ပိုင်းဆိုင်ရာရောပြင်ဆင်ထားဖို့လိုအပ်ပါတယ်။အဲကျွန်တော်တို့ကတော့အမျိုးသားညီညွတ်ရေးအစိုးရကဝေးဝန်ကြီးဌာနရဲ့လမ်းညွှန်မှုအောက်မှာရှိနေတဲ့ဖွဲ့စည်းလက်ဖြစ်တဲ့အတွက်ကျင်းဝတ်တွေဒီစစ်စမီစကန်တွေကိုတည်မတိန်လိုက်နိုင်တယ်။အဲဒီစစ်တီတော်တွေနဲ့ဖွဲ့စည်းထားတဲ့တပ်ဖွဲ့ဖြစ်တဲ့အတွက်ပြည်သူလူထုကိုချင်းချောက်မှုစောကားမှုပါမျိုးတွေဖြစ်လာမှာမဟုတ်ဘူး။အဲ့တော့ရန်သူကတော့ပြုတ်နိုင်ကြည့်မရှိဆိုကြလို့ပဲကျွန်တော်တို့မနိုင်ဘူးဆိုရင်ဒီလူတွေကိုရန်ပြုတ်ဖို့သူကတော့တော့ဆော်လည်းပြုတ်နေတဲ့သူဖြစ်တော့အဲဒါတွေအတွက်ကိုကျွန်တော်တို့ဒီလူတွေအနေနဲ့စစ်ရှုံးမဲ့အဲစစ်ရှုံးမဲ့ရန်သူရဲ့လုပ်ရည်တွေအတွက်ကိုပြင်ဆင်ထားဖို့လိုအပ်ပါတယ်ရန်သူကဒီချိန်မှာတနခါလိန်ပန်းပန်းအယောင်ပြားလေးလုပ်ပြနေပါတယ်အဓိကကတော့သူတို့တော်တော်လေးကြောက်နေကြပါပြီနောက်ဆုံးမန္တလေးမှာဆိုအခုစာပနလာတက်နေလို့ပြောတယ်အဲကျွန်တော်တခါလေးရောက်ရင်ဆရာတော်ကြီးတော့အာနာပါလေအခုချိန်ကြီးပြေးသွားတဲ့ဒီပြောင်းတော်မူသွားတဲ့ကျွန်တော်တို့ဆရာတော်ကြီးအခုချိန်ကြီးဆက်ကဆရဲ့ဒီဘယ်လိုပြောမလဲအပြာလာလောက်တဲ့ဟာမျိုးတွေဒီခန်းနေရတော့ပြောပြတယ်เนาะအဲ့တော့ဒါမျိုးအပြာတွေတော့ဒီချိန်မှာဟန်ဆောင်ပြီးတော့ဘာသာရေးကိုအရင်ကန်ဆိုင်ပါလေဆိုတာမျိုးတွေလုပ်နေတယ်ဒါပေမဲ့ကျွန်တော်ထင်တယ်သူတို့ဆက်ရှုံးလာလို့ရှိရင်သူတို့အခုလုပ်တဲ့အဲလုပ်ရမျိုးတွေထက်ဆန့်ကျင်ပဲဖြစ်တဲ့ဒီဒီတမ်ဘရင်းချင်းဒါမျိုးတွေဒီလုပ်လာဖို့ရှိတယ်ပြီးရင်ဆေးရဲ့အနေထားအရုံမျိုးမြင်တွေ့ရအောင်လောက်လာမယ့်အနေအထားမျိုးအချင်းချင်းမျိုးတွေရှိပါတယ်အဲ့တော့စစ်ပွဲကမိမိတို့ရဲ့အိမ်တွေကဝဟုတ်မကြကြမှာရောက်လာပါလိမ့်မယ်ဒီထက်ပူပြီးတော့ပြင်ဆင်ကြပါလို့ကျွန်တော်လည်းတိုက်တွန်းချင်ပါတယ်တနေ့လည်းကျွန်တော် PDF တွေကိုပြင်ပြီးပံ့ပိုးပေးကြပါအဲကျွန်တော်တို့ရှေ့တန်းမှာရှိနေတဲ့ရဲဘော်တွေရဲ့အသက်တွေနဲ့ဘဝတွေကကျွန်တော်ပြည်ပပြည်သူတွေနဲ့ထပ်မှာပဲရှိပါတယ်အဲကျွန်တော်ခုနကဆရာတော်ဘုရားကြီးကိစ္စကိုပြောခြင်းပြီးအဲကျွန်တော်တို့ဘာသာရေးရကျွန်တော်ဒုက္ခဆောက်ရလို့ဒီမဟုတ်ပါအဲကျွန်တော်ရဲ့ဒီဖက်ဆစ်စစ်တပ်ကလုံချနေတယ်ဆိုတာဟုတ်ကဲ့ပါအခုလို PPTV ရဲ့တွေ့ဆုံမေးမြန်းဆွေးနွေးခန်းအစီအစဉ်မှာအချိန်ပေးပြီးတော့စိတ်ရှည်လက်ရှည်နဲ့တကယ်ကိုကျွန်တော်တို့ပြည်သူတွေကိုလည်းအားတက်စရာတကယ်ကိုဒီစစ်စီရင်နဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့ဒါပြည်သူတွေကိုအတိအပေးစကားတွေပြောသွားတဲ့ MDY PDF ရဲ့စစ်စီရင်နဲ့စူဖွဲ့မှုတာဝန်ခံကိုမိုနိုင်ကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာPPTV ရဲ့တွေ့ဆုံမေးမြန်းဆွေးနွေးခန်းအစီအစဉ်ကိုစောင့်မျှော်ကြည့်ရှုနေကြတဲ့မိဘပြည်သူများအနေနဲ့လည်းပဲ
ရွေးဦးတော်လှန်ရေးကြီးနဲ့ပတ်သက်ပြီးတော့အမျိုးသားညီညွတ်ရေးအစိုးရ NUG ကိုအကြံပြုချင်တာတွေမေးခွန်းတွေမေးမြန်းချင်တာရှိရင်ဒီအစီအစဉ်ရဲ့အောက်မှာကွန်မန့်များရေးသားပြီးတော့မေးမြန်းနိုင်ပါတယ်။အလင်းသိတဲ့အကြံပြုချက်တွေမေးခွန်းတွေကို PPTV ကတစ်ဆင့်ဆက်သွယ်မေးမြန်းနိုင်အောင်ဆောင်ရွက်ပေးတော့ပါမယ်။အစီအစဉ်ကိုအစအဆုံးကြီးစုပေးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။PPTV ကမြန်မာနိုင်ငံဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရှိပါတယ်။ PPTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PPTV မြန်မာကို Subscribe ကိုကြိုပမ်းကြရပြင်တော်လိုက်ကိုတစ်ရက်တအားဖုန်းလို့ဖြည့်ပေးနိုင်ရှိကြောင်းသတင်းအောင်ပါလိုက်ပါရှင်။ဆက်ရက်ကလစ်တွေနဲ့တော်လိုက်ကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။